戦う。တိုက်ခိုက်သည်。次の試合でライバルと戦う。နောက်ထပ်ပြိုင်ပွဲမှာပြိုင်ပန်းနှင့်ရှင်ပြိုင်တယ်。苦しい戦いを制した。ခက်ခဲပင်ပန်းသောစစ်ကိုထိန်းချုပ်ခဲ့တဲ့。戦う。တိုက်ခိုက်သည်。次の試合でライバルと戦う。နောက်ထပ်ပြိုင်ပွဲမှာပြိုင်ပန်းနှင့်ရှင်ပြိုင်တယ်。苦しい戦いを制した。ခက်ခဲပင်ပန်းသောစစ်ကိုထိန်းချုပ်ခဲ့တဲ့。作戦。စစ်စင်ရေးစစ်ပရိယေプランを成功させるための作戦を練る。စီမံကိန်းကိုအောင်နိုင်ဖို့အတွက်စစ်ဗျူဟာရေးဆွဲတဲ့。作戦。စစ်စင်ရေးစစ်ပရိယေプランを成功させるための作戦を練る。စီမံကိန်းကိုအောင်နိုင်ဖို့အတွက်စစ်ဗျူဟာရေးဆွဲတဲ့。挑戦。စိန်ခေါ်ခြင်း。世界チャンピオンに挑戦する。ကမ္ဘာချန်ပီယံအားစိန်ခေါ်တယ်。挑戦。စိန်ခေါ်ခြင်း。世界チャンピオンに挑戦する。ကမ္ဘာချန်ပီယံအားစိန်ခေါ်တယ်。決める。ဆုံးဖြတ်သည်。クラスのリーダーを決める。အတန်းကောင်းဆောင်ကိုတတ်မှတ်တဲ့。決める。ဆုံးဖြတ်သည်。クラスのリーダーを決める。အတန်းကောင်းဆောင်ကိုတတ်မှတ်တဲ့。決定戦。ဗိုလ်လူပွဲအဆုံးဖြတ်ပေးတဲ့ပွဲ。優勝決定戦は来週行われる。နောက်ဆုံးဗိုလ်လူပွဲဆုံးဖြတ်ပွဲသည်နောက်အပတ်ကျင်းပမယ်。決定戦。ဗိုလ်လူပွဲအဆုံးဖြတ်ပေးတဲ့ပွဲ。優勝決定戦は来週行われる。နောက်ဆုံးဗိုလ်လူပွဲဆုံးဖြတ်ပွဲသည်နောက်အပတ်ကျင်းပမယ်。決意。စိတ်ဆုံးဖြတ်ခြင်းစိတ်ပိုင်းဖြတ်ခြင်း。会社を辞める決意を固めた。ကုမ္ပဏီမှအလုပ်ထွက်ရန်စိတ်ဆုံးဖြတ်ခဲ့တယ်。決意。စိတ်ဆုံးဖြတ်ခြင်းစိတ်ပိုင်းဖြတ်ခြင်း。会社を辞める決意を固めた。ကုမ္ပဏီမှအလုပ်ထွက်ရန်စိတ်ဆုံးဖြတ်ခဲ့တယ်。決心。ဆုံးဖြတ်ခြင်း。日本への留学を決心した。ဂျပန်သို့ပညာတော်သင်သွားခြင်းကိုဆုံးဖြတ်ခဲ့တယ်。決心。ဆုံးဖြတ်ခြင်း。日本への留学を決心した。ဂျပန်သို့ပညာတော်သင်သွားခြင်းကိုဆုံးဖြတ်ခဲ့တယ်。多数決。အများဖြင့်ရွေးချယ်ခြင်းဆုံးဖြတ်ခြင်း。多数決を取る。အများဖြင့်ရွေးချယ်ခြင်းဖြင့်ဆုံးဖြတ်တယ်。多数決。အများဖြင့်ရွေးချယ်ခြင်းဆုံးဖြတ်ခြင်း。多数決を取る。အများဖြင့်ရွေးချယ်ခြင်းဖြင့်ဆုံးဖြတ်တယ်。勝つ。အနိုင်ရသည်。実力は田中より木村が勝っている。စွမ်းရည်ကတော့田中さんထက်木村さんがတာလွန်တယ်。勝つ。အနိုင်ရသည်。実力は田中より木村が勝っている。စွမ်းရည်ကတော့田中さんထက်木村さんがတာလွန်တယ်。圧勝。အပြတ်အသက်နိုင်ခြင်း。試合は私たちのチームの圧勝だった。ပြိုင်ပွဲကတော့ကျွန်တော်တို့အသင်းကအပြတ်အသက်နိုင်ခဲ့တယ်。圧勝。အပြတ်အသက်နိုင်ခြင်း。試合は私たちのチームの圧勝だった。ပြိုင်ပွဲကတော့ကျွန်တော်တို့အသင်းကအပြတ်အသက်နိုင်ခဲ့တယ်。決勝。ဗိုလ်လူပွဲ。決勝で勝利した。ဗိုလ်လူပွဲမှာအောင်ပွဲခံခဲ့တယ်。決勝。ဗိုလ်လူပွဲ。決勝で勝利した。ဗိုလ်လူပွဲမှာအောင်ပွဲခံခဲ့တယ်。負ける。ရှုံးနိုင်သည်အနိုင်ပေးသည်အလျှော့ပေးသည်。試合に負けて待った。ပြိုင်ပွဲမှာရှုံးနိုင်ခဲ့တယ်。負ける。ရှုံးနိုင်သည်အနိုင်ပေးသည်အလျှော့ပေးသည်。試合に負けて待った。ပြိုင်ပွဲမှာရှုံးနိုင်ခဲ့တယ်。任す。အနိုင်ရသည်အနိုင်ယူသည်。口喧嘩で相手を負かした。စကားများရန်ဖြစ်ပြီးတစ်ဖက်လူကိုအနိုင်ယူခဲ့တယ်。口喧嘩で相手を負かした。စကားများရန်ဖြစ်ပြီးတစ်ဖက်လူကိုအနိုင်ယူခဲ့တယ်。背負う。ခုံးပိုးသည်ကြောပိုးသည်。荷物を背負って歩く。အထုပ်ပိုးကိုကြောပိုးပြီးလမ်းလျှောက်တယ်。荷物を背負って歩く。အထုပ်ပိုးကိုကြောပိုးပြီးလမ်းလျှောက်တယ်。負け戦。ရှုံးနိုင်သောပြိုင်ပွဲရှုံးပွဲ。負け戦でも投げ出さずに頑張る。ရှုံးမဲ့ပြိုင်ပွဲဖြစ်လဲပဲအရှုံးမပေးပဲစူးစမ်းမယ်。負け戦でも投げ出さずに頑張る。ရှုံးမဲ့ပြိုင်ပွဲဖြစ်လဲပဲအရှုံးမပေးပဲစူးစမ်းမယ်。勝負。အနိုင်ရှုံး
あっという間に勝負が決まった。 မျက်စိတမိတ်အတွင်းအနိုင်ရှုံးဆုံးဖြတ်ခဲ့တယ် あっという間に勝負が決まった。 မျက်စိတမိတ်အတွင်းအနိုင်ရှုံးဆုံးဖြတ်ခဲ့တယ် 負担。 အကုန်ခံခြင်းအကုန်ကြခံခြင်း 費用は各自で負担してください。 ကုန်ကြစရိတ်ကိုကိုယ်စီကိုယ်ငါအဖြစ်အကုန်ကြခံပါ 費用は各自で負担してください。 ကုန်ကြစရိတ်ကိုကိုယ်စီကိုယ်ငါအဖြစ်အကုန်ကြခံပါ 救う。 ကဲဆယ်သည် 燃える火の中から人を救う。 လောင်ကျွမ်းနေတဲ့မိသွင်းမှလူကိုကဲတယ် 命を救ってくれた大切な人。 အသက်ကယ်ပေးခဲ့တဲ့အရေးပါသောလူ 救う。 ကဲဆယ်သည် 燃える火の中から人を救う。 လောင်ကျွမ်းနေတဲ့မိသွင်းမှလူကိုကဲတယ် 命を救ってくれた大切な人。 အသက်ကယ်ပေးခဲ့တဲ့အရေးပါသောလူ 救急車。 အရေးပေါ်လူနာတင်ကား 救急車で病院に運ばれる。 အရေးပေါ်လူနာတင်ကားဖြင့်ဆေးရုံသို့ခေါ်ဆောင်တယ် 救急車。 အရေးပေါ်လူနာတင်ကား 救急車で病院に運ばれる。 အရေးပေါ်လူနာတင်ကားဖြင့်ဆေးရုံသို့ခေါ်ဆောင်တယ် 救急箱。 ရှေးဦးသူနာပြုကရိယာ 救急箱を用意する。 ရှေးဦးသူနာပြုတစ်တာကိုပြင်ဆင်တယ် 救急箱。 ရှေးဦးသူနာပြုကရိယာ 救急箱を用意する。 ရှေးဦးသူနာပြုတစ်တာကိုပြင်ဆင်တယ် 救援。 ကဲတင်ခြင်းကဲဆယ်ခြင်း 救援の物資をヘリコプターで運ぶ。 ကဲဆယ်ရဲထောက်ပံ့ပစ္စည်းများကိုရဟတ်ယာဉ်ဖြင့်တည်ဆောင်တယ် 救援。 ကဲတင်ခြင်းကဲဆယ်ခြင်း 救援の物資をヘリコプターで運ぶ。 ကဲဆယ်ရဲထောက်ပံ့ပစ္စည်းများကိုရဟတ်ယာဉ်ဖြင့်တည်ဆောင်တယ် 具災。 ကဲဆယ်ခြင်း 失業者を救済する。 အလုံးလက်မဲ့များကိုကဲဆယ်တယ် 助かる。 အသက်ဘေးမှလွတ်မြောက်သည့်တတ္တရာရသည် この病気は手術をすれば助かる。 ဒီယောဂါကခွဲစိတ်တာလုပ်မယ်ဆိုရင်တက်တာမယ် 助かる。 အသက်ဘေးမှလွတ်မြောက်သည့်တတ္တရာရသည် この病気は手術をすれば助かる。 ဒီယောဂါကခွဲစိတ်တာလုပ်မယ်ဆိုရင်တက်တာမယ် 助ける。 ကိုညီသည် 道に迷っていた人を助ける。 လမ်းပြောက်ခဲ့တဲ့လမ်းမခဲ့တဲ့လူကိုကိုညီတယ် 池に落ちた子供を助ける。 ရှေးအိုင်မှာပြုတ်ကျနေတဲ့ကလေးကိုကယ်ဆယ်ခဲ့တယ် 助ける。 ကိုညီသည် 道に迷っていた人を助ける。 လမ်းပြောက်ခဲ့တဲ့လမ်းမခဲ့တဲ့လူကိုကိုညီတယ် 池に落ちた子供を助ける。 ရှေးအိုင်မှာပြုတ်ကျနေတဲ့ကလေးကိုကယ်ဆယ်ခဲ့တယ် 助言。 အကြံဉာဏ်ပေးခြင်း 先輩に助言を求める。 စီနီယာထံမှအကြံဉာဏ်တောင်းခံတယ် 助言。 အကြံဉာဏ်ပေးခြင်း 先輩に助言を求める。 စီနီယာထံမှအကြံဉာဏ်တောင်းခံတယ် 救助。 ကဲသည်ကဲတင်သည် 海で溺れている人を救助する。 ပင်လယ်ထဲမှာနစ်မြုပ်နေတဲ့လူကိုကယ်ဆယ်တယ် 救助。 ကဲသည်ကဲတင်သည် 海で溺れている人を救助する。 ပင်လယ်ထဲမှာနစ်မြုပ်နေတဲ့လူကိုကယ်ဆယ်တယ် 援助。 အကူအညီ 親に学費を援助してもらう。 မိဘထံမှကျောင်းစရိတ်ကူညီပေးတာလက်ခံရယူတယ် 援助。 အကူအညီ 親に学費を援助してもらう。 မိဘထံမှကျောင်းစရိတ်ကူညီပေးတာလက်ခံရယူတယ် 補助。 အကူအညီထောက်ပံ့ခြင်းမဆာခြင်း 息子の大学の学費を補助する。 တားရဲ့တက္ကသိုလ်ကျောင်းစရိတ်ကိုကူညီတယ် 補助。 အကူအညီထောက်ပံ့ခြင်းမဆာခြင်း 息子の大学の学費を補助する。 တားရဲ့တက္ကသိုလ်ကျောင်းစရိတ်ကိုကူညီတယ် 死ぬ。 တေသည် 飼っていた犬が病気で死んだ。 မွေးထားခဲ့တဲ့ခွေးလေးသည်ယောဂကြောင့်တည်သွားခဲ့တယ် 死ぬ。 တေသည် 飼っていた犬が病気で死んだ。 မွေးထားခဲ့တဲ့ခွေးလေးသည်ယောဂကြောင့်တည်သွားခဲ့တယ် 死守。
ကာကွယ်ဆောင်ရှောက်သည် キーパーがゴールを死守する。 ဂိုးဖန်သမားကဂိုးကိုကာကွယ်တယ် 死守。 ကာကွယ်ဆောင်ရှောက်သည် キーパーがゴールを死守する。 ဂိုးဖန်သမားကဂိုးကိုကာကွယ်တယ် 亡者、 ကွယ်လွန်သူ 彼はケチで欲張りな金の亡者だ。 သူသည်ကက်စီနဲပြီးလောဘကြီးတဲ့ငွေကြိုက်သူဖြစ်တယ် 亡者、 ကွယ်လွန်သူ 彼はケチで欲張りな金の亡者だ。 သူသည်ကက်စီနဲပြီးလောဘကြီးတဲ့ငွေကြိုက်သူဖြစ်တယ် 亡命、 နိုင်ငံရေးခိုလုံမှု 外国へ亡命する、 နိုင်ငံခြားသို့နိုင်ငံရေးခိုလုံတယ် 亡命、 နိုင်ငံရေးခိုလုံမှု 外国へ亡命する、 နိုင်ငံခြားသို့နိုင်ငံရေးခိုလုံတယ် 血、 တွေး 道で転んで、膝から血が出た、 လမ်းမှာချော်လဲပြီးဒူးကတွေးထွက်ခဲ့တယ် 歯茎から血が出る。 တဖုံးမှတွေးထွက်တယ် 血の滲むような努力をする、 တွေးစွန်းထင်းပေကြံရလောက်အောင်စ조사အထောက်မှုပြုလုပ်တယ် 血、 တွေး 道で転んで、膝から血が出た、 လမ်းမှာချော်လဲပြီးဒူးကတွေးထွက်ခဲ့တယ် 歯茎から血が出る。 တဖုံးမှတွေးထွက်တယ် 血の滲むような努力をする、 တွေးစွန်းထင်းပေကြံရလောက်အောင်စ조사အထောက်မှုပြုလုပ်တယ် 血管。 တွေးကြော 血管が詰まる病気になる。 တွေးကြောပိတ်ဆို့သောယောဂဖြစ်လာတယ် 血管。 တွေးကြော 血管が詰まる病気になる。 တွေးကြောပိတ်ဆို့သောယောဂဖြစ်လာတယ် 血糖症、 အမျိုးအနွယ်ကိုတတ်သိခံသောစာရွက် 血糖症付きの犬を飼っている、 အမျိုးအနွယ်ကိုတတ်သိခံသောစာရွက်ပါသောခွေးကိုမွေးမြူတယ် 血糖症、 အမျိုးအနွယ်ကိုတတ်သိခံသောစာရွက် 血糖症付きの犬を飼っている、 အမျိုးအနွယ်ကိုတတ်သိခံသောစာရွက်ပါသောခွေးကိုမွေးမြူတယ် 血色。 သွေးအယောင် 血色のいい顔。 သွေးရောင်ကောင်းတဲ့မျက်နှာ 血色。 သွေးအယောင် 血色のいい顔。 သွေးရောင်ကောင်းတဲ့မျက်နှာ 冷血、 သွေးအေးချင်း 犯行の手口があまりにも冷血だ、 ရာဇဝတ်မှုကျူးလွန်တဲ့နီလန်းတွေကအရန်သွေးအေးလွန်းတဲ့ 冷血、 သွေးအေးချင်း 犯行の手口があまりにも冷血だ、 ရာဇဝတ်မှုကျူးလွန်တဲ့နီလန်းတွေကအရန်သွေးအေးလွန်းတဲ့ 赤血球。 သွေးနီဥ 赤血球の量を調べる。 သွေးနီဥပမာဏကိုစမ်းသပ်တယ် 赤血球。 သွေးနီဥ 赤血球の量を調べる。 သွေးနီဥပမာဏကိုစမ်းသပ်တယ် 液、 အရေ 瓶の中の茶色い液体、 ပလင်းအတွင်းမှာရှိတဲ့အညိုရောင်ရေ 液、 အရေ 瓶の中の茶色い液体、 ပလင်းအတွင်းမှာရှိတဲ့အညိုရောင်ရေ 血液。 သွေးအရေ 自分の血液型を調べる。 ကိုယ့်ရဲ့သွေးမျိုးစားကိုရှာဖွေတယ် 血液。 သွေးအရေ 自分の血液型を調べる。 ကိုယ့်ရဲ့သွေးမျိုးစားကိုရှာဖွေတယ် 包む、 ထုတ်ပိုးသည် プレゼントをきれいに包んでもらう。 တက်တက်ရက်ရက်ထုတ်ပိုးထားတဲ့လက်ဆောင်ကိုရရှိတယ် 毛皮のコートに身を包んだ女性、 တာမွေအင်ကြီးဝတ်ဆင်ထားသောအမျိုးသမီး 包む、 ထုတ်ပိုးသည် プレゼントをきれいに包んでもらう。 တက်တက်ရက်ရက်ထုတ်ပိုးထားတဲ့လက်ဆောင်ကိုရရှိတယ် 毛皮のコートに身を包んだ女性、 တာမွေအင်ကြီးဝတ်ဆင်ထားသောအမျိုးသမီး 帯びる、 ထမ်းဆောင်သည်တက်ဆင်သည် 酒気帯び運転は法律で禁止されている、 အရက်မူပြီးကားမောင်းခြင်းကိုဥပဒေမှာတားမြစ်ထားတယ် 帯びる、 ထမ်းဆောင်သည်တက်ဆင်သည် 酒気帯び運転は法律で禁止されている、 အရက်မူပြီးကားမောင်းခြင်းကိုဥပဒေမှာတားမြစ်ထားတယ် 帯。
ခပ်ပတ်ခါစီခါကျိုး 着物に合わせた帯を締める。 ကီမိုနိုနဲ့ကိုက်ညီတဲ့ခါစီကျိုးကိုချီနှောင်တယ် 帯。 ခပ်ပတ်ခါစီခါကျိုး 着物に合わせた帯を締める。 ကီမိုနိုနဲ့ကိုက်ညီတဲ့ခါစီကျိုးကိုချီနှောင်တယ် 一帯。 နေရတစ်လျှောက်နေရတစ်ဝိုက် 地震の被害は関東一帯に及んだ。 ငလင်ရဲ့ပျက်စီးမှုသည်ခန်းတိုးဒေတာတစ်လျှောက်လုံးကိုရောက်ရှိခဲ့တဲ့ 一帯。 နေရတစ်လျှောက်နေရတစ်ဝိုက် 地震の被害は関東一帯に及んだ。 ငလင်ရဲ့ပျက်စီးမှုသည်ခန်းတိုးဒေတာတစ်လျှောက်လုံးကိုရောက်ရှိခဲ့တဲ့ 包帯。 ပတ်တီး 怪我をしたところを包帯で巻く。 ဒဏ်ရာရခဲ့တဲ့နေရာကိုပတ်တီးဖြင့်စီးတယ် 包帯。 ပတ်တီး 怪我をしたところを包帯で巻く。 ဒဏ်ရာရခဲ့တဲ့နေရာကိုပတ်တီးဖြင့်စီးတယ် 連帯感。 စီးလုံးညီညွတ်မှု クラスの連帯感を高める。 အတန်းရဲ့စီးလုံးညီညွတ်မှုကိုမြင့်တယ် 連帯感。 စီးလုံးညီညွတ်မှု クラスの連帯感を高める。 အတန်းရဲ့စီးလုံးညီညွတ်မှုကိုမြင့်တယ် 携帯。 ကင်ဆောင်ခြင်းဆွဲကင်ခြင်းတဲဆောင်ခြင်း 子供も携帯電話を持つ時代。 ကလေးတွေတောင်လက်ကင်ဖုန်းပိုင်တဲ့ခေတ် 携帯。 ကင်ဆောင်ခြင်းဆွဲကင်ခြင်းတဲဆောင်ခြင်း 子供も携帯電話を持つ時代。 ကလေးတွေတောင်လက်ကင်ဖုန်းပိုင်တဲ့ခေတ် 点検。 စစ်ဆေးသည် 出かける前に火の元を点検する。 မထွက်ခွာခင်မိကိုစစ်တယ် 点検。 စစ်ဆေးသည် 出かける前に火の元を点検する。 မထွက်ခွာခင်မိကိုစစ်တယ် 探検。 ကွင်းစင်လေးလာသည်တွားရောက်စူးစမ်းသည် 誰も知らない土地を探検する。 ဘယ်သူမှမသိတဲ့မြေနေရာကိုတွားရောက်စူးစမ်းတယ် 探検。 ကွင်းစင်လေးလာသည်တွားရောက်စူးစမ်းသည် 誰も知らない土地を探検する。 ဘယ်သူမှမသိတဲ့မြေနေရာကိုတွားရောက်စူးစမ်းတယ် 検証。 တသက်ခံပစ္စည်းများစစ်ဆေးသည်တရားဝင်စစ်ဆေးသည် 火事の原因を検証する。 မီးလောင်ခြင်းရဲ့အကြောင်းရင်းကိုတရားဝင်စစ်ဆေးတယ် 検証。 တသက်ခံပစ္စည်းများစစ်ဆေးသည်တရားဝင်စစ်ဆေးသည် 火事の原因を検証する。 မီးလောင်ခြင်းရဲ့အကြောင်းရင်းကိုတရားဝင်စစ်ဆေးတယ် 検討。 သုံးသက်သည်စမ်းစစ်သည် 会議の検討した上で決める。 အစည်းအဝေးရဲ့သုံးသက်ချက်ချခဲ့တဲ့အပေါ်ဆုံးဖြတ်တယ် 検討。 သုံးသက်သည်စမ်းစစ်သည် 会議の検討した上で決める。 အစည်းအဝေးရဲ့သုံးသက်ချက်ချခဲ့တဲ့အပေါ်ဆုံးဖြတ်တယ် 検査。 စစ်ဆေးစမ်းသပ်မှုစစ်ဆေးခြင်းစမ်းသပ်ခြင်း 病気を調べるために検査する。 ယောဂရှာဖွေရန်အတွက်စမ်းသပ်စစ်ဆေးတယ် 検査の結果が出る。 စစ်ဆေးစမ်းသပ်ခြင်းရလဒ်ထွက်တယ် 検査。 စစ်ဆေးစမ်းသပ်မှုစစ်ဆေးခြင်းစမ်းသပ်ခြင်း 病気を調べるために検査する。 ယောဂရှာဖွေရန်အတွက်စမ်းသပ်စစ်ဆေးတယ် 検査の結果が出る。 စစ်ဆေးစမ်းသပ်ခြင်းရလဒ်ထွက်တယ် 調査。 စစ်ဆေးခြင်းစစ်တမ်းကောက်ယူခြင်း 学生が希望する進路を調査する。 ကျောင်းသားတွေမျှော်လင့်ထားတဲ့ရှေ့ဆက်ရှောက်မဲ့လမ်းကိုစစ်တမ်းကောက်ယူတယ် 調査。 စစ်ဆေးခြင်းစစ်တမ်းကောက်ယူခြင်း 学生が希望する進路を調査する。 ကျောင်းသားတွေမျှော်လင့်ထားတဲ့ရှေ့ဆက်ရှောက်မဲ့လမ်းကိုစစ်တမ်းကောက်ယူတယ် 詐称。 ပြည်ဝင်ခွင့်ဗီဇာ 空港で入国の詐称を受ける。 လေဆိပ်မှာပြည်ဝင်ခွင့်ဗီဇာကိုရယူတယ် 詐称。 ပြည်ဝင်ခွင့်ဗီဇာ 空港で入国の詐称を受ける。 လေဆိပ်မှာပြည်ဝင်ခွင့်ဗီဇာကိုရယူတယ် 審査員。 စစ်ဆေးသူ スピーチ大会の審査員。 စကားပြောပြိုင်ပွဲရဲ့စစ်ဆေးသူ 審査員。 စစ်ဆေးသူ スピーチ大会の審査員。 စကားပြောပြိုင်ပွဲရဲ့စစ်ဆေးသူ
歯 သွား 1歳を過ぎて歯が生えてきた。 တစ်နှစ်ကျော်လွန်ပြီးသွားပေါက်လာခဲ့တယ် 歯 သွား 1歳を過ぎて歯が生えてきた。 တစ်နှစ်ကျော်လွန်ပြီးသွားပေါက်လာခဲ့တယ် 虫歯 ပိုးစားနေတဲ့သွားပိုးစားခြင်း 虫歯の治療は大人でも怖い。 သွားပိုးစားခြင်းရဲ့ကုသခြင်းသည်လူကြီးဖြစ်လည်းပဲကြောက်စရာကောင်းတယ် 虫歯 ပိုးစားနေတဲ့သွားပိုးစားခြင်း 虫歯の治療は大人でも怖い。 သွားပိုးစားခြင်းရဲ့ကုသခြင်းသည်လူကြီးဖြစ်လည်းပဲကြောက်စရာကောင်းတယ် 永久歯 အန်သွား 永久歯に生え変わる。 အန်သွားအဖြစ်ပြောင်းလဲပေါက်တယ် 永久歯 အန်သွား 永久歯に生え変わる。 အန်သွားအဖြစ်ပြောင်းလဲပေါက်တယ် 歯科 သွားဌာန 近所の歯科医院に通う。 အနီးအနားရဲ့သွားစေခန်းသို့အသွားပြန်လုပ်တယ် 歯科 သွားဌာန 近所の歯科医院に通う。 အနီးအနားရဲ့သွားစေခန်းသို့အသွားပြန်လုပ်တယ် 歯車 ခွေးသွားစိတ် 2人の関係の歯車が狂う。 နှစ်ယောက်ကြားမှာအဆင်မပြေမှုတွေကပေါ်ပေါက်တယ် 歯車 ခွေးသွားစိတ် 2人の関係の歯車が狂う。 နှစ်ယောက်ကြားမှာအဆင်မပြေမှုတွေကပေါ်ပေါက်တယ် 痛む。 နာကျင်သည်ကြိုက်ခဲသည် 寒さで膝が痛む。 အေးဒဏ်ကြောင့်ဒူးကနာကျင်တယ် 痛む。 နာကျင်သည်ကြိုက်ခဲသည် 寒さで膝が痛む。 အေးဒဏ်ကြောင့်ဒူးကနာကျင်တယ် 痛い。 နာကျင်တော့ 赤字で頭が痛い。 အရှုံးပေါ်ပြီးခေါင်းကိုက်တယ် 急にお腹が痛くなり救急車を呼ぶ。 ရုတ်တရက်ဘိုင်းနာလာပြီးအရေးပေါ်ကားကိုခေါ်တယ် 痛い。 နာကျင်တော့ 赤字で頭が痛い。 အရှုံးပေါ်ပြီးခေါင်းကိုက်တယ် 急にお腹が痛くなり救急車を呼ぶ。 ရုတ်တရက်ဘိုင်းနာလာပြီးအရေးပေါ်ကားကိုခေါ်တယ် 激痛。 ပြင်းထန်စွာနာကျင်သည် 階段で転んで膝に激痛が走った。 လှေကားမှပြုတ်ကျပြီးဒူးမှပြင်းထန်စွာနာကျင်ခဲ့တယ် 激痛。 ပြင်းထန်စွာနာကျင်သည် 階段で転んで膝に激痛が走った。 လှေကားမှပြုတ်ကျပြီးဒူးမှပြင်းထန်စွာနာကျင်ခဲ့တယ် 呼ぶ。 ခေါ်သည်ဖိတ်ခေါ်သည် 出血を取るために学生の名前を呼ぶ。 attendance ယူရန်ကျောင်းသားနာမည်ကိုခေါ်တယ် 火事に気づき、大声で助けを呼ぶ。 မီးလောင်ခြင်းကိုတတိပြုမိပြီးအတန်ကျယ်ကြီးဖြင့်အော်ခေါ်တယ် 手を挙げてタクシーを呼ぶ。 လက်ကိုမြှောက်ပြီးတက္ကစီကိုခေါ်တယ် 呼ぶ。 ခေါ်သည်ဖိတ်ခေါ်သည် 出血を取るために学生の名前を呼ぶ。 attendance ယူရန်ကျောင်းသားနာမည်ကိုခေါ်တယ် 火事に気づき、大声で助けを呼ぶ。 မီးလောင်ခြင်းကိုတတိပြုမိပြီးအတန်ကျယ်ကြီးဖြင့်အော်ခေါ်တယ် 手を挙げてタクシーを呼ぶ。 လက်ကိုမြှောက်ပြီးတက္ကစီကိုခေါ်တယ် 吸う。 စုပ်သည်ရှိုက်သည်ရှူသည် ここでタバコを吸わないでください。 ဒီနေရာမှာဆေးလိပ်မတောက်ပါနဲ့ 新鮮な空気を吸う。 လက်ဆက်သောလေကိုရှူတယ် 吸う。 စုပ်သည်ရှိုက်သည်ရှူသည် ここでタバコを吸わないでください。 ဒီနေရာမှာဆေးလိပ်မတောက်ပါနဲ့ 新鮮な空気を吸う。 လက်ဆက်သောလေကိုရှူတယ် 深呼吸。 အသက်ပြင်းပြင်းရှူခြင်း 深呼吸して気持ちを落ち着かせる。 အသက်ပြင်းပြင်းရှူပြီးစိတ်ကိုတည်ငြိမ်စေတယ် 深呼吸。 အသက်ပြင်းပြင်းရှူခြင်း 深呼吸して気持ちを落ち着かせる。 အသက်ပြင်းပြင်းရှူပြီးစိတ်ကိုတည်ငြိမ်စေတယ် 呼吸。 ထပ်သက်ဝင်သက်ရှူခြင်းအသက်ရှူခြင်း 呼吸が苦しい。 အသက်ရှူရတာပင်ပန်းဆင်းရဲတယ် 呼吸。 ထပ်သက်ဝင်သက်ရှူခြင်းအသက်ရှူခြင်း 呼吸が苦しい。 အသက်ရှူရတာပင်ပန်းဆင်းရဲတယ် 吸い取る。 စောက်ယူသည် 掃除機で部屋のゴミを吸い取る。 ဖုံးဆုပ်ဆက်ဖြင့်အခန်းရဲ့အမိုက်ကိုစောက်ယူတယ် 吸い取る。 စောက်ယူသည်
掃除機で部屋のゴミを吸い取る。 ဖုံးဆုပ်ဆက်ဖြင့်အခန်းရဲ့အမိုက်ကိုစုပ်ယူတယ် 息、 အသက်ရှူခြင်း 向こうから息を切らして走ってくる。 တစ်ဖက်ကနေအသက်ကိုအဝါရှူပြီးပြေးလာတယ် びっくりして息が止まるかと思った。 အံ့အားသင့်ပြီးအသက်ရှူတာရက်သွားလားလို့ထင်ခဲ့တယ် 息を吐いたらガラスが曇った。 အသက်ရှူလိုက်လင်မှန်မှာအခိုးရိုက်ခဲ့တယ် 息、 အသက်ရှူခြင်း 向こうから息を切らして走ってくる。 တစ်ဖက်ကနေအသက်ကိုအဝါရှူပြီးပြေးလာတယ် びっくりして息が止まるかと思った。 အံ့အားသင့်ပြီးအသက်ရှူတာရက်သွားလားလို့ထင်ခဲ့တယ် 息を吐いたらガラスが曇った。 အသက်ရှူလိုက်လင်မှန်မှာအခိုးရိုက်ခဲ့တယ် 休息。 အနားယူခြင်းနားခြင်း 休息の時間をたっぷりとる。 အနားယူခြင်းကိုလုံလုံလောက်လောက်ယူတယ် 休息。 အနားယူခြင်းနားခြင်း 休息の時間をたっぷりとる。 အနားယူခြင်းကိုလုံလုံလောက်လောက်ယူတယ် 利息、 အတိုးငွေပတ်စံ 借りていたお金の利息を払う。 ချေးယူခဲ့တဲ့ပတ်စံရဲ့အတိုးကိုပေးချေတယ် 利息、 အတိုးငွေပတ်စံ 借りていたお金の利息を払う。 ချေးယူခဲ့တဲ့ပတ်စံရဲ့အတိုးကိုပေးချေတယ် 息苦しい。 အသက်ရှူချက်တော့အသက်ရှူမွန်းတော့ この部屋はなんだか息苦しい。 ဒီအခန်းကဘာရဲ့မဟုတ်အသက်ရှူချက်တယ် 息苦しい。 အသက်ရှူချက်တော့အသက်ရှူမွန်းတော့ この部屋はなんだか息苦しい。 ဒီအခန်းကဘာရဲ့မဟုတ်အသက်ရှူချက်တယ် 汗、 ချွေး たくさん運動して汗をかいた。 လေ့ကျင့်ခန်းအများကြီးလုပ်ပြီးချွေးထွက်ခဲ့တယ် 緊張して汗が出る。 စိတ်လှုပ်ရှားပြီးချွေးထွက်တယ် 汗、 ချွေး たくさん運動して汗をかいた。 လေ့ကျင့်ခန်းအများကြီးလုပ်ပြီးချွေးထွက်ခဲ့တယ် 緊張して汗が出る。 စိတ်လှုပ်ရှားပြီးချွေးထွက်တယ် 冷や汗。 ဇောချွေး 恥ずかしくて冷や汗をかいた。 ရှက်ပြီးဇောချွေးပြန်ခဲ့တယ် 冷や汗。 ဇောချွေး 恥ずかしくて冷や汗をかいた。 ရှက်ပြီးဇောချွေးပြန်ခဲ့တယ် 発汗。 ချွေးထွက်သည်ချွေးထုတ်သည် この食品には発汗作用がある。 ဒီအစားအစာကတော့ချွေးထွက်စေတယ် 発汗。 ချွေးထွက်သည်ချွေးထုတ်သည် この食品には発汗作用がある。 ဒီအစားအစာကတော့ချွေးထွက်စေတယ် 頭。 ဦးခေါင်း 頭を撫でて子供を褒める。 ခေါင်းကိုပုတ်တက်ပြီးကလေးကိုချီးမွမ်းတယ် 朝起きてすぐに頭を洗う。 မနက်အိယာထထချင်းခေါင်းလျှော်တယ် 頭。 ဦးခေါင်း 頭を撫でて子供を褒める。 ခေါင်းကိုပုတ်တက်ပြီးကလေးကိုချီးမွမ်းတယ် 朝起きてすぐに頭を洗う。 မနက်အိယာထထချင်းခေါင်းလျှော်တယ် 頭文字。 ခေါင်းစည်းစလုံး 名前の頭文字を書く。 နာမည်ရဲ့ခေါင်းစည်းစလုံးအစစလုံးကိုရေးတယ် 頭文字。 ခေါင်းစည်းစလုံး 名前の頭文字を書く。 နာမည်ရဲ့ခေါင်းစည်းစလုံးအစစလုံးကိုရေးတယ် 頭痛。 ခေါင်းကိုက်ခြင်း 昨日からひどい頭痛が続いている。 မနေ့ကတည်းကခေါင်းကိုက်ခြင်းကဇက်တိုက်ဖြစ်နေတယ် 頭痛。 ခေါင်းကိုက်ခြင်း 昨日からひどい頭痛が続いている。 မနေ့ကတည်းကခေါင်းကိုက်ခြင်းကဇက်တိုက်ဖြစ်နေတယ် 念頭。 နှစ်တည်းနှစ်အစ 社長が年頭の挨拶に立つ。 တထေးကနှစ်တည်းရဲ့နှုတ်ဆက်စကားပြောတယ် 念頭。 နှစ်တည်းနှစ်အစ 社長が年頭の挨拶に立つ。 တထေးကနှစ်တည်းရဲ့နှုတ်ဆက်စကားပြောတယ် 口頭。 ပါဇက်ဖြင့်ပြောခြင်းနှုတ်ဖြင့်ပြောခြင်းစကားဖြင့်ပြောခြင်း 受験科目に高等試験がある。 စာမေးပွဲဘာသာရပ်တွေမှာနှုတ်ဖြေစာမေးပွဲရှိတယ် 口頭。 ပါဇက်ဖြင့်ပြောခြင်းနှုတ်ဖြင့်ပြောခြင်းစကားဖြင့်ပြောခြင်း 受験科目に高等試験がある。 စာမေးပွဲဘာသာရပ်တွေမှာနှုတ်ဖြေစာမေးပွဲရှိတယ်
顔面。 မျက်နှာပြင်မျက်နှာပေါ် ボールが顔面に当たり鼻血が出た。 ဘောလုံးကမျက်နှာကိုထိမှန်ပြီးနှာခေါင်းသွေးထွက်ခဲ့တယ် 顔面。 မျက်နှာပြင်မျက်နှာပေါ် ボールが顔面に当たり鼻血が出た。 ဘောလုံးကမျက်နှာကိုထိမှန်ပြီးနှာခေါင်းသွေးထွက်ခဲ့တယ် 笑顔 အပြုံးမျက်နှာ 友人を笑顔で出迎える အရင်နှီးဆုံးတငယ်ချင်းကိုအပြုံးမျက်နှာဖြင့်သွားကြိုတယ် 笑顔 အပြုံးမျက်နှာ 友人を笑顔で出迎える အရင်နှီးဆုံးတငယ်ချင်းကိုအပြုံးမျက်နှာဖြင့်သွားကြိုတယ် 顔負け。 အံ့အားသင့်စေခြင်းအံ့ဩစေခြင်း 大人顔負けの知識がある。 လူကြီးတွေအံ့အားသင့်စေတဲ့အသိဉာဏ်ရှိတယ် 顔負け。 အံ့အားသင့်စေခြင်းအံ့ဩစေခြင်း 大人顔負けの知識がある。 လူကြီးတွေအံ့အားသင့်စေတဲ့အသိဉာဏ်ရှိတယ် 顔色 မျက်နှာအယောင်မျက်နှာအခြေအနေ 上司の顔色を伺う အထက်လူကြီးရဲ့မျက်ရိပ်မျက်ခြေကြည့်တယ် 顔色 မျက်နှာအယောင်မျက်နှာအခြေအနေ 上司の顔色を伺う အထက်လူကြီးရဲ့မျက်ရိပ်မျက်ခြေကြည့်တယ် 首 လေပင် 寝違えて首が回らない。 အိတ်တာမှားပြီးလေပင်လှည့်လို့မရတော့ဘူး 会社をクビになる ကုမ္ပဏီကနေအလုပ်ပြုတ်သွားတယ် 首 လေပင် 寝違えて首が回らない。 အိတ်တာမှားပြီးလေပင်လှည့်လို့မရတော့ဘူး 会社をクビになる ကုမ္ပဏီကနေအလုပ်ပြုတ်သွားတယ် 首位。 ပထမနေရာထိပ်ဆုံးနေရာ 2位のチームが逆転して首位に立つ。 အဆင့်နှစ်အသင်းကပြောင်းပြန်အနေနဲ့ပထမနေရာရောက်သွားတယ် 首位。 ပထမနေရာထိပ်ဆုံးနေရာ 2位のチームが逆転して首位に立つ。 အဆင့်နှစ်အသင်းကပြောင်းပြန်အနေနဲ့ပထမနေရာရောက်သွားတယ် 首相 ဝင်ကြီးချုပ် 歴代の首相を調べる တမိုင်းကြောင်ဆက်ဆက်ရဲ့ဝင်ကြီးကိုရွေးချယ်တယ် 首相 ဝင်ကြီးချုပ် 歴代の首相を調べる တမိုင်းကြောင်ဆက်ဆက်ရဲ့ဝင်ကြီးကိုရွေးချယ်တယ် 鼻 နှာခေါင်း 有名大学に合格して鼻が高い。 နာမည်အကြီးဆုံးတက္ကသိုလ်မှာအောင်မြင်ပြီးဘဝင်မြင့်တယ် 鼻にかかった声で甘える နှာတန်ဖြင့်ချွဲချွဲနွဲ့နွဲ့စကားပြောတယ် 鼻 နှာခေါင်း 有名大学に合格して鼻が高い。 နာမည်အကြီးဆုံးတက္ကသိုလ်မှာအောင်မြင်ပြီးဘဝင်မြင့်တယ် 鼻にかかった声で甘える နှာတန်ဖြင့်ချွဲချွဲနွဲ့နွဲ့စကားပြောတယ် 鼻水。 နှာရည် 風邪をひいて鼻水が出る。 အေးမိပြီးနှာရည်ထွက်တယ် 鼻水。 နှာရည် 風邪をひいて鼻水が出る。 အေးမိပြီးနှာရည်ထွက်တယ် 耳鼻科 နားနှာခေါင်းဌာန 耳の調子が悪く耳鼻科へ行く နားအခြေအနေဆိုပြီးနားနှာခေါင်းဌာနကိုသွားတယ် 耳鼻科 နားနှာခေါင်းဌာန 耳の調子が悪く耳鼻科へ行く နားအခြေအနေဆိုပြီးနားနှာခေါင်းဌာနကိုသွားတယ်